မင်္ဂလာပါဒီနေ့ကျွန်တော် review လုပ်မှာကတော့ i5 ကထုတ်လုပ်တဲ့ Neo IDSD ဆိုတဲ့ Digital Analog Converter လေးဖြစ်ပါတယ်ဒီဟာလေးကတော့ဟိုဟာကျွန်တော် sample ပို့ထားတာအခုက3-4ဘတ်လောက်ရှိနေပြီဗောနော်ကျွန်တော်လည်း New Year နဲ့ဗာနဲ့ညာနဲ့အလုပ်ရှုပ်နေရတယ် review မလုပ်နိုင်သေးဘူးနားထောင်နေတာတော့တော်တော်လေးကိုကြာနေပြီအဲ့တော့သူ့ရဲ့ feature တွေကတော့အားလုံးသိကြတဲ့အတိုင်းပဲ Bluetooth ပါမယ် Optical in ဟိုပါမယ် Coaxial ပါမယ်ပြီးလို့ရှိရင် USB ပါမယ်အဲ့ဒီ feature တွေအကုန်လုံးပါပါတယ်ဒီနောက်မှာအဲ့တော့ဒါမဲ့ကျွန်တော်အများဆုံးသုံးတာကတော့ဒီ USB ပေါ့နော် USB နဲ့ optical ဒီရုပ်ရှင်တွေဘာတွေ TV တွေဘာတွေကြည့်တဲ့အချိန်မှာကျွန်တော်ဒီ optical ကိုသုံးပါတယ်ပြီးရင်တော့တခြင်းနားထောင်တာအကုန်လုံးကတော့ high res file တွေအကုန်လုံးကတော့ဒီ USB cable ကိုပဲသုံးပါတယ်ဒီက software ကတော့ Audio Vana နဲ့သုံးပါတယ်ပြီးတော့ Tidal Master ကို streaming လုပ်ပါတယ် MQA ပေါ့နော်ပြီးတော့ Amazon Ultra HD ပေါ့နော်အဲ့တော့ဒီကောင်လေးကတော့ feature တွေကအရန်စုံတယ်နောက်ပြီးကျသူ့ကိုဒီလိုမျိုးထားတာလည်းကျွန်တော်ဒီလိုထားတာကိုပို့ပြီးတော့သဘောကျပါတယ်နေရာလည်းသိမိဘူးနောက်ပြီးကျတော့သူ့ကိုကြည့်ရတာလည်းနည်းနည်းဟို modern design လေးဖြစ်တယ်ပေါ့နော် design တွေ function တွေ feature တွေကတော့အကုန်လုံးကောင်းပါတယ်သူက PCM လည်းတခြင်းပြန်ဖွင့်လို့အကုန်လုံးအဆင်ပြေအောင်လုပ်ထားတယ်တခြား deck တွေနဲ့ရှင်လို့ရှိရင်သူ့ရဲ့အားနည်းချက်လေးကတော့ဒီ bluetooth လေးမှာသူက 96 kHz ပဲရတယ်ပေါ့နော် high res file ဒါပါပဲသူများတွေက 192 ထိတချို့ဟာတွေကရနိုင်ပြီအဲ့ဒါလေးပဲကြွားပါတယ်သူ့ရဲ့ noise floor တွေဘာတွေလဲမဆိုးပါဘူးတော်တော်လေးကောင်းပါတယ်ဟို top end ရဲ့ D90 လို့ပါတော့နည်းနည်းလေးပို့ပြီးတော့ quiet ဖြစ်တယ်ပေါ့နော်ဒါပေမဲ့ဒီကောင်ကဒီ i5 ဒီ IDSD ကသူကဘယ်လိုမျိုးလုပ်ထားလဲဆိုတော့သူကကျွန်တော်ဒီဓာတ်ပြားဆက်တွေဘာတွေဖွင့်ရင်နားထောင်နေတကယ် analog အတန်ထွက်မျိုးဖြစ်အောင်သူကလုပ်ထားတာဆိုဒါကြောင့်မလို့သူ့ရဲ့အတန်ကတကယ်ဟို analog တခြင်းကိုနားထောင်လို့ digital တန်ရင်းထွက်မနေဘူးပေါ့နော်အဲ့ဒါလည်းတစ်ခုကောင်းတယ်ကျွန်တော်ကအဲ့ဒါအရင်သဘောကျပါတယ်အဲ့သူ့ရဲ့အတန်တွက်တွေကဟိုဘယ်လိုပြောရမလဲအတန်အနေနဲ့က rich ဖြစ်တယ် warm ဖြစ်တယ်ပေါ့နွေးထွေးမှုအပြည့်ရှိတယ်အဲ့တော့တခြင်းနားထောင်ရတဲ့လူကဟိုလိုမျိုး digital format ကိုနားထောင်နေရတဲ့ခံစားချက်မျိုးမဖြစ်ဘူးပေါ့နော်အဲ့ဒါလေးကိုကျွန်တော်သဘောကျပါတယ်အဲ့ဒါကသူ့ရဲ့ဟိုအတန်ရဲ့engineer တွေသူ့ရဲ့ဒီဟာကို design လုပ်တဲ့လူတွေရဲ့ idea လို့ပြောရမှာပေါ့เนาะသူတို့ကဖြစ်နိုင်တာကတော့ဒီ analog playback ရဲ့ဟိုဓာတ်ပြားတွေဘာတွေပြန်ဖွင့်တာ ਨੇ အနည်းဆက်ဆုံးအတန်အတွက်ဖြစ်နိုင်အောင်စူးစမ်းပြီးတော့သူတို့လုပ်ထားပါတယ်တော်တော်ကိုလည်းနှီးဆက်ပါတယ်အတန်အတွက်ကအင်မတန်မှတာယာနာပြောပွဲကောင်းပြီးတော့နားထောင်ဖို့ကောင်းအောင်လုပ်ထားတာလေးပါလို့ကျွန်တော်ပြောချင်တယ်အဲ့တော့သူ့မှာကအားနည်းချက်လေးအချို့ရှိတယ်ပေါ့เนาะဆောစောကကျွန်တော်ပြောခဲ့သလိုဒီ base တန်လေးကိုနည်းနည်းတိုက်ဖြစ်စေခြင်းနဲ့နည်းနည်းဟိုကြစ်ကြစ်လေးလေးနဲ့ဒီလိုမျိုးမြန်စေခြင်းနဲ့ဘောနော်အထက်ကောင်းစေခြင်းနဲ့အဲ့အားနည်းချက်လေးတစ်ခုရှိတယ်နောက်တစ်ခုကကြတော့ဒီ note စီ mid range တို့ဒီအပေါ်ပိုင်း mid range နေရာတွေမှာ mid range ရဲ့ဂျားထဲမှာဒီ note စီရဲ့ဂျားထဲမှာဟလာနေရာလေးတွေနည်းနည်းကွဲပြားခြားနားမှုလေးနည်းနည်းလေးပို့ရှိရင်တော့အတိုင်းထက်အလွန်ပို့ပြီးတော့ကောင်းသွားမယ် digital လို့ analog converter လေးဖြစ်သွားမှာပါဘာကြောင့်လဲဆိုအဲ့နေရာလေးမှာသူတို့ကအင်္ဂလိပ်လိုတော့ spaciousness လို့ခေါ်တော့ဘောနော် space between the notes sorry notes တွေရဲ့ကြားထဲမှာကွဲပြားခြားနားမှုလေးဒီတဲ့နည်းနည်းလေးပိုကောင်းမယ်ဆိုရင်တော့အတိုင်းထက်အလွန်အင်မတန်မှသုံးပြော်တဲ့ digital analog converter လေးဖြစ်သွားမှာပါဒီတိုင်းလဲသူ့အနေနဲ့သူတို့ကောင်းပြီးသားပါဒါကတော့ကျွန်တော်က review လုပ်တဲ့လူတယောက်အနေနဲ့ကျွန်တော်နားမှာကြားတဲ့သူ့ရဲ့အာသာချက်အားနည်းချက်အကုန်လုံးကိုထည့်ပြီးပြောပေးတာပါဒီတခြင်းနေနားထောင်နေနေရာမှာကျွန်တော်အသုံးပြုရတော့ဒီ Quad S2 ရဲ့ Bowerson Wilkins 706 S2 ရဲ့ KFR11 ပေါ့နော်အဲ့လိုမျိုး speaker တွေကိုကျွန်တော်အသုံးပြုပြီးနားထောင်ခဲ့ပါတယ်ကျွန်တော်ရဲ့ဒီအခန်းထဲမှာအဲ့တော့သူ့ရဲ့အတန်အတွက်ကပြောရမယ်ဆိုရင်တော့ငိမ့်ငိမ့်ညောင်ညောင်နဲ့နွေးနွေးထွေးထွေးရှိတဲ့အတန်မျိုးလို့ပြောရပါပေါ့နော်အတန်ကဟို one ဖြစ်ပြီးတော့ rich ဖြစ်တဲ့အတန်မျိုး vocal တန်လေးကတော့အရှိကိုနည်းနည်းရောက်နေတယ် upper mid range ကြီးကတော့တခြားနေရာဆိုင်တော့နည်းနည်းလေးရှေ့ရောက်နေတယ်ဒီအမြင့်တန်နေ high တန်နေအကုန်လုံးကတော့ငိမ့်ငိမ့်ညောင်ညောင်နဲ့အရန်ကိုစူးစူးရှာရှာစူးစူးညံ့ညံ့လုံးဝမရှိဘဲနဲ့ငိမ့်ငိမ့်ညောင်ညောင်တာတာရရပြန်လဲထုတ်ပေးနိုင်တယ် digital analog converter လေးပါလို့ကျွန်တော်ကပြောချင်တယ်အဲ့တော့သူ့ကိုဘယ်လိုနဲ့ရှင်ပြောမလဲဆိုတော့ကျွန်တော်တို့ဒီဓာတ်ပြားဖွင့်တဲ့ set တွေလိုမျိုးအတန်ထွက်မျိုးကသူကနွေးနွေးထွေးထွေးနဲ့ rich ဖြစ်တယ်တကယ် analog အတန်မျိုးပေါ့နော်နားထောင်လို့ကောင်းတယ်သချင်းကိုအကြာကြီးနားထောင်လဲနားမဆူလာဘူးတာယာညိမ့်ညောင်းတယ်အဲ့ဒါမျိုးတွေတော့အများကြီးအားသာချက်သူ့မှာရှိပါတယ်သူ့ရဲ့အားနည်းချက်လေးနည်းနည်းလေးပေါ့နော်အဲ့ဒါလေးကဘာလဲဆိုတော့ဒီ headphone ရဲ့ amplifier ကတော့ဒီ digital လို့ analog converter ဒီ deck လောက်သူကအတန်ထွက်မကောင်း digital လို့ analog converter ထုတ်တဲ့အတန်က headphone ကပြန်ထွက်တဲ့အတန်ကိုကျွန်တော်အရန်ဟို
အကြိုက်ကြီးထဲမှာတော့မပါပါဘူးဒါပေမဲ့လက်ခံလို့ရတဲ့အနေအထားနားထောင်လို့ရပါတယ်အသုံးပြုလို့ရပါတယ်ကျွန်တော်အသုံးပြုခဲ့တဲ့ headphone တွေကတော့ Audio Technica ကဟို ATH-M50 ရဲ့နောက်ပြီးကြတော့ဟို Veran 1ဆိုတဲ့ headphone လေးတွေကိုအသုံးပြုပြီးတော့နားထောင်ခဲ့ပါတယ်နားထောင်ရတာတော့ကောင်းပါတယ်ဒါပေမဲ့ဒီ analog ဟိုဘယ်လိုပြောရမလဲဒီ analog out ပေါ့နော်ဒီ bandless out ကနေပြီးတော့ကျွန်တော်ရဲ့ amplifier တွေကိုသွားပြီးတော့ဒီ speaker တွေကိုနားထောင်တဲ့အတန်ထွက်မျိုးတော့သူကအဲ့လောက်ထိတော့မကောင်းပါဘူးသူရဲ့ headphone output ကပေါ့နော်ဒါပေမဲ့လည်းဟိုဘာမှအခက်အခဲမရှိဘူးလက်ခံလို့ရတဲ့အနေထားလေးပါနောက်ပြီးကျတော့သူကတော့ဒီဘယ်လိုပြော fix volume နဲ့ဒီ volume ကိုကစားလို့ရတာနဲ့ဒါကတော့ပြောင်းလို့ရပါတယ်အဲ့ဒါကတော့ဘာမှမခက်ပါဘူးဒီခလုတ်လေးကိုနှိပ်ပြီးတော့ power ကို online လို့ရှိရင်သူ့ကိုအဲ့မှာ fix နဲ့variable နဲ့ volume ကိုနှစ်မျိုးပြောင်းလို့ရတယ်ပေါ့နော်အဲ့ဒါကတော့ကိုက digital analog converter တစ်မျိုးပဲသုံးမယ်ဆိုရင်တော့ fix မှာထားပြီးတော့သုံးလို့အဆင်ပြေပါတယ် headphone app မှာသုံးမယ်ဆိုရင်တော့ variable မှာထားပြီးတော့သုံးလို့ရပါတယ်ကျွန်တော်အသုံးပြတာဒီ audio avana နဲ့ဒီ software တွေအသုံးပြတဲ့အချိန်မှာကျွန်တော်ရဲ့ DSD collection တွေအကုန်လုံးကိုကျွန်တော်အသုံးပြပြီးနားထောင်နေ PCM file တွေနားထောင်နေဥပမာ ACDC တို့ Fleetwood Mac တို့ Dire Straits ဆိုအများကြီးပဲကျွန်တော်နားထောင်နေVanessa Fernandez တို့အများကြီး DSD original DSD recording နေနဲ့ကျွန်တော်နားထောင်ကြည့်တယ် DSD ကအတန်အတွက်အရန်ကောင်းတယ် DSD နဲ့တွင်းထားတဲ့ဟာတွေကိုဒီ DSD ကပြန်ထုတ်တာအရန်ကိုကောင်းပါတယ်အဲ့ဒါကြောင့်မို့လဲသူက iFi Neo iDSD လို့နာမည်ပေးထားတာလို့ကျွန်တော်ကထင်ပါတယ်သူရဲ့ MQA ကတော့ OK ပါတယ်ဒါပေမဲ့ MQA ကိုယ်တိုင်ကလည်းအတန်က1ဖြစ်အောင် rich ဖြစ်အောင်လုပ်ထားတဲ့အတွက်ဒီ iFi ရဲ့ iDSD ကလည်းဒီ MQA conversion လုပ်တဲ့အချိန်မှာ तू ကငကိုတဲကသူ့ငကိုကလည်းနည်းနည်းထုံးသွား तू က1ဖြစ်ပြီးသားဆိုတော့ဒီ title master ရဲ့အတန်းနဲ့တွဲလိုက်ရနည်းနည်းလေးလိုချင်တာနဲ့ပို့ပြီးတော့1သွားတယ်ဆိုတော့ခံစားချက်လေးတော့ဖြစ်တယ်ပေါ့နော်ဒါပေမဲ့လည်းလက်ခံလို့ရတယ်ကိုယ့်ရဲ့ speaker တွေကဥပမာဟို JBL တို့ Clips တို့သဘောဖြင့်နောက်ပြီးကျတော့ဟို 4K တို့အဲ့လိုမျိုး speaker တွေနဲ့ဆိုရင်တော့အဲ့ဒီဒီ title master နဲ့ဒီဟာနဲ့တွဲလိုက်လို့ရှိရင်တော့အတန်အတွက်ကအရန်ကောင်းတော့မှာပါဒီအတိုင်းကတော့ကျွန်တော်ရဲ့ amplifier နဲ့ဒီဟာလေးနဲ့တွဲတာကတော့အတန်အတွက်ကအရန်ကောင်းပါတယ်ဒီ high တန်တွေဘာတွေကလည်းငိမ့်ငိမ့်ညောင်းညောင်းနဲ့စူညံတန်တွေမရှိဘဲနဲ့တတရရပြန်လဲထုတ်ပေးနိုင်လို့ကျွန်တော်ကအရန်ကိုသဘောကျပါတယ်လို့ပြောပြချင်တယ်အဲ့တော့သူ့ရဲ့အတန်အတွက်တွေ vocal တန်တွေ mid range တွေ high frequency တွေကတော့ဘာမှအပြည့်ပြောစရာမရှိပါဘူးနည်းနည်းလေးဒီ mid range အရှိလေးနည်းနည်းရောက်နေတာလေးတခုပဲရှိတယ်ပေါ့နော်အဲ့ဒါလေးကလည်းဒါကဟိုဘာမှ major ပြဿနာမဟုတ်ဘူးပါဘူးဒါကတော့သူ့ရဲ့ sound signature ပေါ့နော်အဲ့နောက်တစ်ခုကျွန်တော်ကသူ့ကိုဘယ်လိုမျိုးပိုကောင်းအောင်ပိုဖြစ်စေခြင်းလဲဆိုတော့ bass sound ကိုနည်းနည်းလေးပိုပြီးတော့ tight ဖြစ်စေ bass sound ကနည်းနည်းလေးသူကဟို1ဖြစ်ပြီးတော့ကောင်းတော့ကောင်းတယ်ဒါပေမဲ့နည်းနည်းလေး attack ပိုကောင်းစေခြင်းတယ်ပေါ့နော်အဲ့ဒါလေးသာကောင်းလိုက်လို့ရှိရင်တော့တကယ့်ကို perfect digital လို့ analog converter လေးဖြစ်သွားမှာပါလို့ပြောချင်ပါတယ်အဲ့တော့ကိုကဒီဈေးထဲမှာဟာကျွန်တော်ထင်တာဗမာဝင်နဲ့ဆိုရင်ဘယ်လောက်လောက်ကြာမလဲမပြောတတ်ဘူးပေါ့နော်ကျွန်တော်ထင်တာ9,000 10,000 လောက်ကြာမယ်နဲ့တူတယ်အဲ့လောက်တန်ထဲမှာကိုကရှာနေတယ်ဆိုရင်တော့ဒါလေးကိုကျွန်တော်ကညွှန်ချင်ပါတယ်ကိုကလုံးဝဒါမျိုး analog system playback လို့မျိုးတကယ့် natural analog အတန်မျိုးကိုကြိုက်တယ်ဆိုရင်တော့တကယ်ကောင်းတယ် digital လို့ analog converter လေးပါသူရဲ့ PCM အတန်အတွက်ကလည်းကောင်းပါတယ် PCM ဆိုတာဒီ flag file ဆို wave file တို့လိုမျိုး file တွေအတန်အတွက်ကလည်းတော်တော်လေးကိုကောင်းပါတယ်ကျွန်တော်အကြိုက်ဆုံးကတော့ဒီ DSD digital analog converter လုပ်တဲ့ဟာအကြိုက်ဆုံးမှာ DiFi Neo iDSD ရဲ့ဒါကြောင့်မလို့လေသူ့ရဲ့နာမည်ကို iDSD လို့သူကပေးထားတာဖြစ်မယ်လို့ကျွန်တော်ကထင်ပါတယ်ဒါကြောင့်မလို့ကိုကနောက်တစ်ချိန်မှာပဲဖြစ်ဖြစ်ကိုမှလက်ရှိ DSD file တွေကိုစပြီးတော့ကို collection လုပ်နေတာပဲဖြစ်ဖြစ်digital to analog converter ကောင်းကောင်းလေးအဲ့ဒီ file တွေကိုနားထောင်ဖို့အတွက်သုံးကျင်နေဆိုရင်တော့ကျွန်တော်ကတကယ်ကိုဒါကိုညွှန်ကြင်ပါတယ်အင်မတန်မှ DSD file တွေဖွင့်ဖို့အတွက် high res file တွေဖွင့်ဖို့အတွက်ကောင်းတဲ့ digital to analog converter လေးပါလို့အပြည့်အဝညွှန်လိုက်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်Thank you.
How many times out of love, inside now I can see.